Okay ဒီမှာကျွန်တော်တို့ window activated ဖြစ်တာနဲ့ကျွန်တော်တို့ဒီလိုပေါ်ပေါက်လာချက်ကိုအခုဖော်ပြကျွန်တော်ဖြည့်ရှင်းပြမှာဆွေးနွေးပြမှာဖြစ်ပါတယ်เนาะ Okay အဲ့တော့ကျွန်တော်တို့အစားဆုံးလေးဒီသင်ခန်းစာကိုလိုက်ကြည့်လိုက်ကြအောင်เนาะ Okay ဒီမှာကျွန်တော်window activated ဖြစ်တာကိုကျွန်တော်ပြောပြပါမယ် Okay ဟုတ်ပြီဒီမှာ window activated เนาะကျွန်တော်တို့ Okayဟုတ်ပြီနော်မြင်နေတယ်မှာ Okay အဲ့ဒါကိုဖြည့်ရှင်းနည်းလေးကိုကျွန်တော်ဆွေးနွေးပြမှာဖြစ်ပါတယ် Okay ပါကျေးဇူးပါလိုက်ပြီးတော့ကြည့်ကြအောင်Okay ဒီက window activated ဖြစ်ရသားနဲ့အဲ့လိုပေါ်တယ် window activation ပေါ်တဲ့သူတွေအတွက်ဖြစ်ပါရဲ့เนาะ window activation မလုပ်ရသေးရင်တော့လုပ်ပါเนาะအခုဒီမှာပြမယ်ကျွန်တော် window activated ဖြစ်ပြီးသားပါเนาะ Okay ဒီမှာ this PC regulate property Okay တွေ့လားမသိဘူးเนาะဒီမှာ window activated ဖြစ်နေပါတယ် Okay ဒါက window activated ဖြစ်နေတဲ့သူတွေကိုဒီလိုပေါ်ကျွန်တော် window box ပေါ်လာရင်ဖြည့်ရှင်းနည်းဖြစ်ပါတယ် window activation မလုပ်သေးရလူကတော့လုပ်ပါနော် Okay အဲ့တော့ကျွန်တော်က run box ကိုခေါ်မယ်ဗျ registry edit REGEDIT registry edit Okay ပြီးရနောက်မှာကျွန်တော်ကဘယ်ကိုသွားမလဲဆို registry edit က 𝐬𝐥𝐥သွားမယ်ပြီးတော့ software ကိုသွားမယ် software တွေကဘာဖြစ်နေရလဲ Okay Microsoft ဖြစ်တဲ့အတွက်ကျွန်တော် Microsoft keyboard က M ရက်လိုက်တယ်ကျွန်တော် M လေး keyboard လေးကို keyboard ထဲက M ကိုနှိပ်လိုက်တယ်ပေါ့နော် Okay အဲ့ဒါဆိုရင် Microsoft ရောက်သွားမယ်เนาะ M နဲ့စတဲ့ M letter ရောက်သွားမယ်ပေါ့ဗျ Okay Microsoft တွေ့ပြီပြီးတဲ့နောက်မှာတော့ကျွန်တော်ကMicrosoft က Window Anti ဖြစ်တဲ့အတွက် keyboard က Win ကိုနှိပ်တယ် Window Anti ကိုလိုက်ရှာတယ် National Technology Okay တွေ့ပြီအဲ့ဒီထက်က current version no okay current version တွေ့ပြီနော် current version တွေကဘယ်ရောက်သွားအောင်မှာလဲ software activation နော် platform okay အဲ့တော့ software platform activation ပေါ့ okay အဲ့တော့ keyboard ကို S နှိပ်လိုက်ပြီးတော့ကျွန်တော်လိုက်ရှာတယ် okay အခု scroll down နဲ့ဆိုတော့ okay software protection platform တွေ့ပြီ okay ပြီးရနောက်မှာအဲ့ဒီထဲက activation ကိုနှိပ်လိုက်တယ် okay ပြီးရနောက်မှာအဲ့မှာ menu ရတွေ့လာမသိဘူး okay menu ထဲမှာ digit က0ဖြစ်နေပါတယ်အဲ့ဒီ0ကို1ပြောင်းပေးခဲ့ရပါမယ် Okay เนาะဒါလေးကို1ပြောင်းမယ်ကျွန်တော်ကအဲ့တော့ regulate ပဲအဲ့နာပဲခေါ် regulate modify မယ်လို့ Okay เนาะဟုတ်ပြီအဲ့တော့1ပေးမယ် Okay 1ပေးပြီးရေနောက်မှာတော့ Okay ပြီးပြီ restart ပြန်ဖို့လိုတယ်ဒါပေမဲ့ဒီမှာကျွန်တော်က restart ပြန်မပြဘူးဘာလို့ဆိုတော့ recording ပိတ်တော့မှကျလို့ start menu bar ကနေပြီးတော့ test manager ခေါ်လိုက်မယ် test manager ခေါ်ပြီးတော့ဘယ်ကိုသွားမလဲ window explorer ကိုသွားမယ်ကျွန်တော် W keyboard က W နှိပ်လိုက်တယ်ပြီးတော့ window explorer မတွေ့ချင်းနေ Okay တွေ့ပြီ Okay ပြီးရနောက်မှာကျွန်တော် restart ပြန်ပေးလိုက်ပါမယ် Okay ဒါကလည်းဆက်ကို restart ပြန်တာနဲ့အတူတူပါပဲเนาะဒါပေမဲ့တချို့ဟာတွေကို working မဖြစ်ပါဘူးเนาะuser ရင်းနဲ့တော့ restart ပြန်ပါ Okay အခု registry attack ကိုပြန်ပြီးတော့ကျွန်တော်ခေါ်ကြည့်လိုက်တယ် Okay တွေ့လားမသိဘူးเนาะ Okayဒါဆိုရင်နားလဲသဘောပေါက်မယ်ထင်ပါရဲ့เนาะ Okay ဒီမှာ0ကနေ1ဖြစ်သွားပါပြီ Okay เนาะ Okay ဒါဆိုရင်နားလဲသဘောပေါက်မယ် user တဲ့နားမလဲပါ comment သို့တည်းမဟုတ် messenger မှာကျွန်တော်ကိုလာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်ခင်ဗျာ